ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်မှာတော့စာရေးဆရာမင်းရွှေသားရေးသားခဲ့တဲ့မွေလူသားကြီးချိန်စာဆိုတဲ့ဝတ္ထုဇာတ်လမ်းကိုတင်ဆက်ပေးသွားချင်ပါတယ်ကဲအစီအစဉ်စလိုက်ရအောင်ကျွန်တော်ကတယောက်တည်းနေတတ်သူဖြစ်ကြောင်းကိုကျွန်တော်နဲ့အတူနေသူမင်းမောင်သာအတီးဆုံးဖြစ်ပါတယ်။တခါတလေမှာကျွန်တော်တို့နှစ်ယောက်တစ်နေ့လုံးနေလို့မှစကားတောင်မပြောမိပါဘူး။ကျွန်တော်ကဘဘူးအယုတ်တွေကိုထွန်းထူပြီးစားဖို့အတွက်အလုပ်လုပ်နေရပေမဲ့လည်းမင်းမောင်ကတော့အိမ်နောက်ဖိုးထဲမှာတိုးပြီးတော့နေတာကျွန်တော်တို့နှစ်ယောက်ရဲ့နှိမ့်စတူဝါအလုပ်ပဲဖြစ်ပါတယ်။ကျွန်တော်ကဘဘူးလက်ရာများကိုသေချာစွာထုဆစ်ပေမဲ့လည်းမင်းမောင်ရဲ့အကီရန်နဲ့ပတ်သက်ရင်အပြင်းပြေဖိုးဆွဲပေးထားတာလွဲလို့မသိပါဘူး။မင်းမောင်ကလည်းကျွန်တော်ရဲ့ပေါ်မှာဒီအတိုင်းပဲအမြင်ဖြစ်ပါတယ်။ကျွန်တော်တို့နှစ်ယောက်တစ်ခါတည်းရမှာတနေ့ကုန်မိုးအတွက်တော်တော်လေးကိုအချိန်ဖြုံးပြရသလိုတစ်ခါတလေမှလည်းအချိန်ကုန်လွယ်တယ်ဆိုတာကိုတွေ့ရကြပါတယ်။ကျွန်တော်တို့နှစ်ယောက်မှာတူညီတဲ့အချက်တစ်ခုတော့ရှိပါတယ်။ဇီးပင်ကန်လေးရဲ့အနောက်ရမှာညနေနေဝင်တာနဲ့လူသူရှင်းသွားတာကြောင့်မိထွန်းခြင်း၊ဖျားဝတ်တတ်ခြင်း၊ရွတ်ဖတ်တရစေပြူခြင်းတို့ကိုနေ့စဉ်တူဝပြုလုပ်ကြတာပဲဖြစ်ပါတယ်။အဲဒီကိစ္စများပြီးတဲ့အခါကျွန်တော်ကပုတ်ချုံးတလိုက်နဲ့ပလက်ကလတ်ထိုင်မှာမိနေတက်ပေမဲ့မင်းမောင်ကတော့ကျမ်းမြစ်မှာတင်မလီခွေထိုင်ပြီးကွန်းအစ်ကိုပေါင်ချတဲ့ထဲကကွန်းတမျိုးမျိုးလုံနေတက်ပါရီဒီကနေ့တော့ကျွန်တော်ကတစုံတရာဖြစ်ပွားတာကိုစောင့်မျှော်နေတဲ့အမူအရာမျိုးနဲ့အင်ရှီခန်းမှာထိုင်လျက်ရှိပါရီရွာမှာအိမ်မြေကျဲတာတကြောင်ကျွန်တော်တို့ရဲ့အိမ်မှာလည်းရွာထိပ်ပိုင်းကျနေတာတကြောင်တိတ်ပြီးဆိုရင်လည်းရွာထဲကအိမ်နေထပ်ပိုးပြီးတော့တိတ်ပါရီကျွန်တော်တို့ရဲ့အိမ်ရှိမှာလှဲလန်းရှိပါရီလဲလန်းကိုမေးတင်ထားတဲ့ကန်တကန်ကကျွန်တော်ရဲ့အိမ်နဲ့မျက်နှာချင်းဆိုင်ရှိပါတယ်။အဲဒီကန်ရဲ့အလဲမှာဇီးပင်တစ်ပင်ထူးခြားစွာပေါက်နေတာကိုအစွဲပြုပြီးတော့ဇီးတစ်ပင်ကန်လို့ခေါ်ပါတယ်။ကျွန်တော်တို့ရဲ့ရွာကိုလည်းဇီးတစ်ပင်ရွာလို့ပဲခေါ်ကြပါတယ်။ဇီးတစ်ပင်ကန်ရဲ့တစ်ဖက်တစ်ချက်မှာအိမ်နှလုံးသာရှိပါတယ်။တစ်လုံးကတော့ကျွန်တော်ရဲ့အိမ်ဖြစ်ပြီးကျန်တဲ့တိုင်ကဆေးစရာဦးမှုတီရဲ့အိမ်ဖြစ်ပါတယ်။ကျွန်တော်တို့နှစ်ဦးရဲ့အိမ်ကလမ်းချကန်ချနေပေမဲ့မျက်နှာချင်းဆိုင်တာပါတယ်။ဒီအတွက်ကြောင့်ကျွန်တော်ဝရန်တာကိုထွက်တိုင်းကြည့်လိုက်ရင်မြင်ကွင်းကလှဲလန်းဇီးတပင်ကန်ဆရာဦးမူတီရဲ့အိမ်ကိုပဲမြင်နေရပါတယ်။ဒီနေ့မှကျွန်တော်နဲ့မင်းမောင်တို့မအိပ်ဖြစ်ကြပဲဦးမူတီရဲ့အိမ်ဘက်ကိုတစုံတရာများထွက်ပေါ်လာမလားဆိုတဲ့စိတ်ကူးကိုစီနဲ့မတိုင်ပင်ထားမိကြပဲကြည့်နေကြပါတယ်။ကျွန်တော်ရဲ့အဖေလက်ထက်ကလေးကရှိခဲ့တဲ့တိုင်ကတ်နိုင်ကြီးမှလည်းနိုင်ကြီးဆက်တန်းကလူချေတိတ်ဆိတ်နေလို့တစ်ချက်ချက်နဲ့စီးချက်မှန်မှန်ထွက်ပေါ်နေပါတယ်။ကျွန်တော်တို့နှစ်ယောက်ထိုင်နေစဉ်အတွင်းမှာရွာထဲကတော်လဲတစီတဤဤနဲ့မောင်းနှင်သွားရာလဲပေါ်မှာလဲမောင်းသမားကသချင်းလေးညီးပြီးတော့လိုက်ပါသွားပါတယ်ဒီကနေ့နေကင်းကကျွန်တော်တို့နှစ်ယောက်ထမင်းစားတဲ့အချိန်မှာဒီညဆရာမူတီတို့ရဲ့အိမ်မှာထူးခြားမယ်ဗျို့ဆိုတဲ့အတန်ကိုကျွန်တော်မင်းမောင်မှာကြားလိုက်ရလို့ဖြစ်ပါတယ်ဘလို့လဲတပြင်းရဲ့ဦးမူတီရဲ့အိမ်တရေကပ်ပြန်ပြီနဲ့တူတယ်ဆိုတော့မင်းမောင်ရဲ့စကားကိုကျွန်တော်ကစိတ်မဝင်စားပဲထမင်းသာအာယုံစိုက်ပြီးတော့စားနေပါတယ်အဲ့ဒီအချိန်ကစိတ်မဝင်စားပေမဲ့အခုအချိန်မှာတော့ကျွန်တော်လည်းမင်းမောင်ထက်စိတ်ဝင်စားသူတယောက်ဖြစ်နေပါတယ်မင်းမောင်ကတော့အကီရက်စာအုပ်တော့ကိုအတန်ထွက်ပြီးတော့ဖတ်နေတဲ့အတန်ကိုကျွန်တော်ကြားနေရပေမဲ့လည်းမျက်လုံးများကတော့ဥမှုတီရဲ့အိမ်ကိုပဲစူးစိုက်ပြီးတော့ကြည့်နေမိပါတယ်အဲ့လိုကြည့်ရင်းကနေဥမှုတီတို့မိသားစုကျွန်တော်တို့ရဲ့ရွာကိုရောက်လာတဲ့အကြောင်းလဲခေါင်းနဲ့အလိုလိုရောက်လာခဲ့ပါတယ်ကျွန်တော်တို့ရဲ့ရွာကလေးကအလဲရိုးမကြီးရဲ့အရှိတ်ဘက်မှာရှိပါတယ်အလေယူမကြီးရဲ့အရှိတ်ဘက်10မိုင်လောက်กว่าမှာငမိုးကြီးချောင်းကမြောက်မတောင်စီစဉ်လျက်ရှိပါ रे အဲ့ဒီချောင်းလေးရဲ့တမိုင်လောက်กว่าမှာတော့ကျွန်တော်တို့ရဲ့ရွာကိုတည်ထားခြင်းဖြစ်ပါ रे မြတ်တော်အဖြစ်လေယာချောင်းမြောက်အလုံးနဲ့ရိုးရိုးကုတ်ကုတ်လောက်ကင်စားတော့ကြသူများဖြစ်ပြီးစီကားတဲ့ရွာလည်းမဟုတ်နှုံနေတဲ့ရွာလည်းမဟုတ်တဲ့နေရာမှာတည်ရှိနေပါ रे ရေလန်းခရီးကိုပဲအားကိုးပြီးတော့သွားလာရတာကြောင့်ချောင်းကိုဦးစားပေးပြီးချောင်းကန်းတစ်ဖူးတို့မှာဝါဖောင်နဲ့တငါငါးဖန်းလေးကိုစိုက်ကြတဲ့နေရာများအတော်လေးများပါ रे ဝါဖောင်နဲ့တငါသေးတို့ကောင်းစားတဲ့ရာသီပါတော့ဒူစီကားတပီအယောင်းဝယ်ကြောင့်စီးပွားဖြစ်ကရွာမှာသူ့ရွာကိုရွာဖျားဝဲများပြုတ်လုကြပါ रे တနေ့တော့ကျွန်တော်တို့ရဲ့ရွာကျောင်းနိုင်စရာတော့ပြန်လွန်တော်မူလို့မိုးရင်းကလာစီဖြစ်နေပြီးရွာလူကြီးများတိုင်ပင်ကဝါလာသတင်းကြွတော့မှဖုံးကြီးပြန်ပွဲကျင်းပဖို့စီစဉ်ပြီးဆရာတော်ရဲ့ရုပ်ကလပ်ကိုမှန်ကောင်းနဲ့ထည့်ပြီးတော့ကျောင်းပေါ်မှာပဲထားပါ रे ဆရာတော်ကတတော်ရှိဆရာတော်တပါးဖြစ်ပေမဲ့လည်းတပါးတဲ့တည်င်းသုံးလို့ရာကြောင့်တပည့်တန်ဃာတော်များမထားပဲတည်င်းသုံးပါ रे
Agandu yahan miyao da, tuye chao ma wese bi, neshe waase tengan si me soba ga, legu pise, pagoto pise, lo biro tatin tong se baare. Da chao le, seharo u sani ma da baare, chao ma shige ya baare. Di iyao kuto yuta de, chanoye ape uba la ga, seharo jiyo waji wenge piozu de, kapiya ji teyao lo miyo, shuare ma la la biro piozu ya baare. Pouta pa da wende yao pshate edwa, seharo ye waya wesa miyao, tu biro lo bejene say popao la bi. Tupainya lemiri kali, Shaw biasa dipegangnya melambangkan masinnya jauh. Shaw lelang jauh bima, sekuat jono ni tanya reda, insaf kejemnya bari. Shaw yang wala terhenjolu, kongchau mi caw deka, pungji biamboi dua sizen jauh bari. Shaw luji mi, biasa pi muzau, jono rujuai pungji biangga, sabuai mi leboi ne, si kasua bilu pi jauh bari. Macam sebu pi tuwi, pungji biamboi jauh, tayuah long pupu nyanyi ciao, tongsoi lai jauh bari. Hari ini mah, jangan lu jaga lu miao, lezat juga deh. Miao lezia umur dia pawai. Pungji biang boleh tu lah. Umur dia miao lebiau cimuai, jatuh jatuh miao. Umur dia, acha ni aku tu ya semua cuit lewe. Secara sudah lu miao lebiau ini, jangan lu sihir biasa mah. Nida jatuh lu pelak kepari. Umur dia miao lebiau mah, lu ngayau dah pelak pari. Umur dia tu ya mai mai, dah dia, tapi dia ya, tapi dia ya. Sadi rupiah bari. Jangan lu jatuh jatuh mian hari. Apa yang bapa nenek zahre piawai dulu, nanti itu boleh jalan jauh. Umur di nita loi, nita naik jauh. Suara turu kah suai bi. Umur dia le mian le binjamaga. Enyah lepoi. Karena mana yari uba, nasa dupiah jauh. Cacing mian tapi tajam mian yasi laga. Jangan lu ejo ma, tangte nike bari. Umur dia ema, enyah lepoi itu lari turu mian le. Suara masih dia miba mianga. Turu ye tadumi mianu. Pouta pa ta yin jie mu ne dui pae toa mao le, so yin li pia ni cha baare. Ta chao le u mu di go, go kwe le lu ne, kha shao shao ni le du so biro, na su kwe la baare. U mu di ro taay wai ngaro, la bi niya la kwe niya rai, a si yin ni bilo cha re sore tathe ngaa, a ku tati na me ji ni baare. Ti ni le, u mu di ye e ma bilo me e jao, ni ghenya o toa lu, chano ne me mao lu taay sao ni cha jen pia baare. Nya ga le, ta pia pia ne nyana baayon sha la bi pia baare. Umudiga, sirupin jawa mana bi, tanah laut jari ka, wengwegane, sabaji ale mesi, wanza ale mesi raja, siwa saudulu pasca lawari. Walat terhenjo de ka ma, payaboi lailo miale piau ma, toga jamai sobi, ateh anjau kiri to dawari. Umudiga, tanah laut ayu mbiyan awe nige bi, umudi mesi de nabai maro, tuwe mimane kelih ne yado, hamba biar sari naina, anosi ar kupi nige bari. Jangan gurai le, kali ni yang ni memang utah kebi, terus dia tu pernah yang ni nelayan ni rauro, ayah demi bari. Tahun ni biar cima, umur dia terus dia tu pernah yang pernah la cawari. Biar hari cengah salo, umur dia bongsan ni pernah dua bari. Longer le tahun ni donga tu terma, en le payu cang biar bi, wentua kiri jangan lu jatuh jatuh miao, nasi cima biar bau. Naku gurega, suatu yud kah masih bule tu dia juga. Kusoi, ini ya ini yang nampak terbau. Cawan dah mahu lajari wapang tu mari sima. Tuwe tepe soduga, pang tu mari ukhobi. Ini apa cale male? Walau ni usai ni aw kahalai biamari. Di loka biama wapang tu mari asal tuane, lada mari ukhobi. Ini upian sah biamari. Di lo ini usah bi me jaraya luri goro, alat tu mah pih tayam mah tau mahu. Tuwe ini ga, lewe tau kah ini pih bi, jono ruye jamaro. Ajima akan terus ini berbari. Umur dia jaga lugu, belum mampu tahu nebi. Tapi encahnya tu yang mita zutwa seorang orang, pokoknya buat lugu yang kawir atau mari. Suaranya lumia le umur dia, dijama terus untuk kupi ma jodoh bi, layak tension itu mita zutu tidak perlu kongja bari. Tama mahu ini, shudon itu dia tak perlu melu temen jabari. Acuhal le umur dia, cara mana yang lepas si ini perlu ni le. Lusuang awam yang siye amio nuero le, amio amio tenje pija bari. Tuduh ye tenje amio amio go, cina siyo babu tu ye ne, nama time biro sekarang biola gira, cina gurain cabu nabu ke bija bari. Cina ne memang ma, macam aje ne so, jani ke ya bari. Cina awam memang yoya babu binya ne, anta mui wanjang biudu pida jau, nenek mule ma mojo, enyau kala ma, alam ne lene mbiang tu se ne ya bari. Dilo mio, kulo kulo ne zin cain tuin. Lelan cawang, cina umi nane, terus sinui tawin nene, sekarang pun biasa lor. Cina ma, tapi boleh ke?
น้าท่านมูลค่านี้ก็น้าท่านไปจริงก็ได้อาจจะต้องส่งเพื่อเดี๋ยวส่งเพื่อไปตัวรูปยอดเมียน้าท่านอยากได้ตัวเองก็ท่านส่งเขียนไปเลยตอนนี้บาร์เราจะน้องก็ไปคุยกับมอร์รอพยาโอไปบุยอยู่เดี๋ยวปุ๊บวิโรมอร์รอเสกุปยาด่ากันไปเลยมอร์รอทบูด้วยเชิงโซติโลไปสานีบีต้องเสียดูคู่หูยาวในสายเหนือวิ่งเข้าไปเลยมอร์รอทบูด้วยเชิงโซติโลไปสานีบีต้องเสียดูคู่หูยาวในสายเหนือวิ่งเข้าไปเลยมอร์รอทบูด้วยเชิงโซติโลไปสานีบีต้องเสียดูคู่หูยาว
jauh, atau jadi mahu demi pembangunan baru. Cenau yang nama wanita lara mulu, anehnya jauh beli baru. Mahu demi le, cenau lupa, mau dia marah caya baru. Cenau garo lembut jipsi dobe, cenau marah le mau dia dah, ayah bayar sari baru. Mengliha cenau niya jauh beli lara mulu, niya cende lelu temaru lama di, pupu video dola jemari. Di kama ati cahle jimi leka. Cenot hangir mengli dia opian dia untuk ia bari. Sabi tapi lo, mungkin bi modosio selawi, pemain mau wenhanga, bocor dalam ko mini pasai ni zin. Sosorunga pinama mau di lasare mengli ka, modoh bau terlagi bari. Modoh ye mau awen ni mau weni aja, cenot ye mengwen ni apian ni lelu jua me. Cenot le thongsan dai, modoh mau la zin cai tuin, cangyo bi ma, ho ho di ngebi lo lai balagi bari. Modo sedane cenoi ayunga, cangyuli itu mianu aja. Cenoru ye juanau jalo ma, sosorunga lela kere luzai mengeligo, teriya mi bari. Teriya le cengale, modo seko kacine cangyuli bialu, semu ayung thaya biamari. Asia watu le duga tu, joci le duga cine ayung mianu jabari. Cenogaro mengeligo teriya le milaine, enu jawi, dunne du memau ramu biomi be, sumoro paya malade. Shoutu mea seyeng da jine mi baari. Me mao aale, tuye agiru e loudine shoutu ni baari. Chanoye saite maaro, shuareo mengle diyao shouta raho, tariya liya si bia maari. Tito tariya piani jingawe, chano otoa atu saan piani talo baave. Chano kurae ngaro pabuture daka luelu bama matabe me, tu miari tate binyari gu, seywin zaare ilu piwa baame. Tito ne, hoho didi sensa duidoin, Cenoru niyao, thai niye ne niya atoli na la baari. Me mao ngaa, tu eche laa vii sobi do eya wento baari. Cenoru gurae ne, ingai la ra chao, pala kalat hai maa thaapu se gulai se, naare maa tanda tanda chaya lu, thaiyamalu pita la baari. Me mao, cha laa sobi do lami lai baari. Ikhae neo chi lan yao nire me mao ngaa le, cenoru yata ngoo cha lu, nao chao piyan le la baari. Me mao ngaa, thai lema thai me, Cenoye nama mada yali esi ni bari. Cenoa mengenye aling yang manti ni re tu ye menau cibi. Atan cale de mahu lalu thamila ya. Tuwa cenoa cibi ro kongye biar bari. Tu le cale de sura tapohe biar bari. Cenoa le ada dulu biar labi ro. Apo si lo caw siam lo rabau. Atan aro kuyu dan lo atan miu. Di nado muidon dan lo atan miu biar bari. Di lo atan miu liu cale yara. Jadi mungkin mianang tak dapati. Memangnya, bukan untuk cakap tuan ini, cenoi pinama biar miru wenai mari. Tu yang mianu miangaro, kanji ada pemasih yang engu susu sesai cini bari. Di dekat maro, memang le, cenoi lupa segunung sani wisora tiga bari. Ada engaro, umu diru emak lari ada mepi bari. Tapi pinai pita lawi, cenoi ni yang muda jeliya, warna layan leu kain miru cini cabari. Ludeyau bila hari atau muka jengti ni bari. Kau pani hari tengah, lelang jangpaku udin ni awal le, cunod di thawi bari. Atas subuh ramai ni terlupa pemiu, jengtu ni awi. Lelang jangtan bila hari tengah, siapa mahu tahu? Cunod ruyen hari ma, pobi ro pipi tada cahaya bari. Kau memang aro, cunod belu le suram jalan pemiu ne, lawi ro cib bari. Lelang jangu, cunod ruyen emo aji, atai nama mieni bari. Cenoru ni asal, cina ini mana? Lelain cakap malu dia, lelaki la cipta bari. Shua tebal untuk apa? Cenoru ye embau cokui la cakap. Kumi mangga, belu le suri api uti cini le mian apa ni bari? Tiada. Cenoru ye ini ujau la itu ka, alam main mobile ni pun ya bi. Tazam dia sotai ni hal esih bari. Cenoru ye ema, cina si mili yang ka, tuu pun mian jari kulup ni bari. Cenoru mangga ema, embau lawaya si sobi, umu dia ta. Mauhan pilih cawang di daya bari. Cenoru ni daya, ensi yang ma, atau entah doa ye ne lambiru pujian pilih bari. Okay, tak heba, tak lagi bahas subiru,
ကျွန်တော်ကအလိုက်တင်ပြန်ပြောလိုက်တဲ့အခါအဲ့ဒီကိုမောင်ဟန်းဆိုတဲ့လူကအိမ်မော်တခဏတွင်းမှရောက်လာပါတယ်ကျွန်တော်လည်းအသင့်ခတ်ထားတဲ့ရေခွက်ကိုကိုမောင်ဟန်းကိုပေးလိုက်ပါတယ်ကိုမောင်ဟန်းရေကိုတစ်ချိုက်တောက်ပြီးတဲ့နောက်သူ့ရဲ့ရင်ထဲအလုံးကြီးတစ်လုံးကျသွားတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ကဲပါအောင်ဗျာအိမ်မာလေးအိမ်မာဆိုပြီးတော့ဆက်ပြီးတော့မပြောနိုင်ပဲအင်မတန်မောနေပါတယ်ကိုမောင်ဟန်းစိတ်ကိုငြိမ်ထားပြီးတော့ပြောပါဟုတ်ကဲ့ကျွန်တော်စိတ်လောနေလို့ပါအိမ်မှာမွေးရီထွက်လာတယ်ကျွန်တော်တို့ဘယ်လို့မှနေလို့မရတော့ဘူးကိုတက်ပြင်းလိုက်ပြီးတော့မောင်းထုတ်ပေးပါကိုညီပါအောင်ကိုတက်ပြင်းရဲ့လို့ပြောတယ်ကျွန်တော်ကကိုမောင်ဟန်ပြောတဲ့စကားရဲ့အပြည့်အစုံကိုနားမလည်ဘူးလို့ပြောရမယ်ဒါနဲ့နေပါအောင်ကိုမောင်ဟန်ခမရဲ့အဖေဥမှုတီရောမရှိဘူးလားမရှိပါဘူးခမအဖေခီးထွက်သွားပါတယ်ဟေးကျွန်တော်ပြောဖို့မေ့နေရတခုရှိတယ်အဖေသွားပြီးတော့မနေ့ကနေခင်မော်တော်နဲ့အိမ်ုံဧည့်သည်တယောက်ရောက်လာတယ်အမျိုးသမီးတယောက်ပဲ။ तू ဟာအဖေးစီဟာစားဆောင်ထုတ်ပြရတဲ့အတွက်ကျွန်တော်တို့သူ့အိမ်မှာနေခွင့်ပြုလိုက်တယ်။ဒါပေမဲ့ကျွန်တော်တို့ရဲ့အိမ်ကလူရေအတွက်နဲ့တိုင်းတာပြီးတော့စောက်ထားတဲ့အိမ်ဆိုတော့ဧည့်သည်တွေအတွက်နေရာဆိုတာတီးတန့်ရေလို့မရှိတဲ့အတွက်အမေကကျွန်တော်တို့တိုင်ပင်တဲ့အခါအခန်းလို့တခုတော့ရှိတဲ့အကြောင်းကျွန်တော်တယောက်တည်းသိရလေ။အဲ့ဒီအခန်းကလည်းအဖေးရဲ့တီးတန့်အခန်းလို့ပဲဆိုရမယ့်အခန်း။အဲ့ဒီအခန်းမှာပဲကျွန်တော်ကိုယ်တိုင်နေရာပေးခဲ့ပါရီ။ဒါပေမဲ့လို့ပြောပြီးကိုမောင်ဟန်းသူ့ရဲ့စကားကိုရက်ကတောင်မြောင်လေးပါးစလုံးကိုလိုက်ကြည့်နေပါလေ။သူလိုက်ကြည့်တဲ့အတွက်ကျွန်တော်လည်းလိုက်ကြည့်မိပေမဲ့ဘာမှတော့မတွေ့ရပါဘူး။ကျွန်တော်ရဲ့မျက်လုံးထဲကနေအခုထိမထွက်တာတခုကကျွန်တော်သူ့ကိုအခန်းထဲထည့်ပြီးတော့ပြန်ထွက်မှာကျွန်တော်ရဲ့နောက်ကိုလှည့်ကြည့်မိတာ哦။ဒီအခါကျွန်တော်ကခမရလှည့်ကြည့်တော့ဘာတွေ့လဲဆိုပြီးတော့စိတ်ဝင်စားစွာအလောတကြီးမေးလိုက်ပါလေ။ပြောမယ်လေဆရာရဲ့ပြောပါမယ်။သူ့ရဲ့မျက်လုံးတွေကအယောင်တဖိတ်ဖိတ်တောက်နေတာဗျ။သူနဲ့ကျွန်တော်မျက်လုံးချင်းမဆိုင်နိုင်အောင်ဖြစ်သွားပြီးကြည်ရင်ကနေချက်သိမ်းမွင့်ချင်းထားကဆက်ပြီးတော့မကြည့်နိုင်တော့ဘူးဗျသူ့ရဲ့မျက်လုံးတွေကမွေရဲ့မျက်လုံးတွေလိုပဲမျက်တောင်မခတ်ဘဲနဲ့တောက်နေတယ်ဒါနဲ့ကျွန်တော်လည်းသူ့ရဲ့ရှေ့ကနေခက်မြမြန်ပဲထွက်ခဲ့တယ်ဆိုပါတော့ဗျကျွန်တော်ကတော့ကိုမောင်ဟန်ပြောတာကိုနားထောင်ရင်းနဲ့ချက်သိမ်းမွင့်ချင်းများထားလာပါ रे ကိုယ်တိုင်မတွေ့ကြုံရပေမဲ့သူ့ရဲ့အမူအရာကိုကြည့်ရတဲ့တကယ်ပဲကြုံတွေ့ခဲ့ရကြအောင်သေချာနေပါ रे ဒီနောက်ကိုမောင်ဟန်းဆက်ပြီးတော့ပြောပါလေ။ဒါနဲ့ပဲညအောင်ရောက်တယ်ပေါ့ဗျာ။ဒီမှာပဲကျွန်တော်ရဲ့အမေနဲ့ညီမလေးကိုပြောမိတာကျွန်တော်ရဲ့အမပဲ။ကျွန်တော်အိတ်တဲ့နေရာကနေအခုကိုသက်ပြင်းတော့ရဲ့အိမ်ကိုကြည့်ရင်မြင်နေရတဲ့အခန်းကကျွန်တော်ရဲ့အခန်းပဲ။ဒီအခန်းထဲမှာကျွန်တော်တယောက်တည်းအိတ်တယ်ဗျာ။အခုကျွန်တော်ဒီကိုမလာခင်တနားရီလောက်မှာအဖေအခန်းဘက်ကတက်တာဖွင့်တယ်အောင်ကြားလို့လှန်နှိုးသွားတယ်။နှိုးနှိုးချင်းမှာပဲအဲ့ဒီအခန်းကိုပြေးပြီးတော့သွားတယ်။တကားကိုဖွင့်တော့ဖွင့်လို့မရဘူး။ကျွန်တော်လေတကားရဲ့အလယ်မှာမှန်ပေါက်ကလေးရနေအတွင်းထဲကိုကြည့်လိုက်တော့ကျွန်တော်ထင်တဲ့အတိုင်းပဲဗျာအဖေးရဲ့ရှေးဟောင်းမြက်လက်တက်တာကြီးကပွင့်နေတယ်ပွင့်တာမှအဖုံးကိုထောင်ပြီးတော့ပွင့်နေရအခန်းထဲကိုမှန်အိမ်အလင်းရောင်နဲ့ကြည့်တဲ့အခါအမျိုးသမီးကိုမတွေ့ရဘူးဗျဒီလောက်ရှင်းတဲ့အခန်းထဲမှာလူတစ်ယောက်လုံးပျောက်နေတာအံ့ဩစရာပဲကြည်င်းကြည်ရင်နဲ့မြက်လက်တက်တာတွေကနေမွေကြီးတစ်ကောင်ထွက်လာတယ်ကျွန်တော်ရဲ့ပေါင်လုံးလောက်ရှိတဲ့မွေကြီးပဲအပြင်ကိုရောက်ပြီးလို့မှမကြတော့ဘူးအဲ့ဒီမွေးကြီးကဆက်ဆန့်ကြီးဖြစ်ပြီးတော့သူ့ရဲ့ဘိုက်ကြီးကနေပေါက်ထွက်လာတာ။အောင်းမလေးဗျာဘိုက်ထဲကမွေးကလေးတွေထွက်လာလိုက်တာမှမပြောနဲ့တော့အကောင်တရာလောက်တောင်ရှိမယ်လို့ထင်နေ။ကျွန်တော်တို့ရဲ့အိမ်ထဲမှာမွေးတွေသားပေါက်တာကိုဒါပထမဦးဆုံးမြင်တာ။အဲ့ဒီမွေးတွေကိုကြည့်ပြီးတော့ကျွန်တော်လန့်လာပြီးစက်မကြည့်ရဲလို့ကိုယ်အခန်းထဲကိုပြန်ပြေးလာရတယ်။ကျွန်တော်အိတ်တဲ့အခန်းနဲ့အဖေရဲ့သီးသန့်အခန်းကကပ်နေရရင်အိမ်ရှိဝရန်တာကိုထွက်လို့ရတာရယ်ကျွန်တော်ရဲ့အခန်းတစ်ခုပဲရှိတာမို့လို့ကြောက်ဒူးတော့ကြောက်နေရပါဗျာကျွန်တော်ကြောက်ရတဲ့အကြောင်းတွေမှာအဖေရဲ့စိတ်ကူးကြောက်လဲပါတယ်ကိုသဖြင့်အဖေကကျွန်တော်ရဲ့အခန်းတကားကိုအောက်ကနေတထွာလောက်ဟထားတယ်အဲ့ဒီဟထားတဲ့အပေါက်ကပဲကျွန်တော်ကြောက်ပါတယ်ဆိုတဲ့မွေတွေဝင်လာပါရောဗျအခုတော့ဆိုရင်တော့ညီမလေးရဲ့အခန်းနဲ့အမေရဲ့အခန်းထဲမှာမွေတွေရောက်နေမှသိကြတယ်ဒါကြောင့်ဝရဏနာကနေခုံဆင်းခဲ့တာကိုသဖြင့်လို့ပြောရင်းနဲ့ကိုမောင်ဟန်ကမောနေပုံပေါက်ပါတယ်မင်းမောင်ကကွန်းတရာရလိုက်ပြီးမောင်ဟန်းကိုပေးလိုက်ပါလေကျွန်တော်ကိုမစတတ်ပါဘူးစိတ်လေးလည်းမတော့တတ်ပါဘူးလို့ပြောတယ်ဒီနောက်ကိုမောင်ဟန်းလည်းရင်နွေးချက်တစ်ခွက်ကိုသာငှဲ့ပြီးတော့တောက်လိုက်ပါလေဒါဆိုရင်အခုကိစ္စကျွန်တော်တို့ဘာများကူညီရမလဲလို့မေးတော့ကိုမောင်ဟန်းရဲ့မျက်နှာအတန်ငယ်လန်းသွားပါလေဒီလိုဆိုရင်တော့အခုပဲလိုက်ခဲ့ပါကိုသက်ပြင်းရင်ကျွန်တော်ရဲ့ညီမလေးကိုစိတ်ပူနေပြီခင်ဗျားလို့ပြောတယ်တကယ်ပဲစိတ်ပူနေတဲ့အမူအရာမျိုးဖြစ်နေရကြောက်ကျွန်တော်နဲ့မင်းမောင်တို့အိမ်တကားကိုဆေးထားခဲ့ပြီးတော့လိုက်လာခဲ့ကြပါလေ။ဦးမှုတီတို့ရဲ့အိမ်ကိုရောက်တဲ့အခါမိုးလင်းခါနီဖြစ်နေပြီး
ยังไม่ได้เลยไอ้ชิ้นสิพี่นี่บารีกูมองเห็นเจ้าว่าแล้วเนี่ยปีละกันหรออามันพี่นี่บารีตัวรู้ยังเชื่อซีอีโอเวนกากาป่วยเลยยังชินเลยวีตัวทว่าละกาเปียมาไปเกจันเลยพี่นี่บารีฉันรู้ตัวแค่ด้วยละกาเอ็งยังเว้นบ่าวละกาไปท้าเจ้าแม่พี่บารีถ้าเจ้ากูมองเห็นกาวันนั้นท่านนี่คงเส้นละกี่ยาละเลยจริงตีนี่บารีที่รู้รู้ปะฉันเอาบ่าวตัวเดียวไปดูตะขาพี่ไปมากูจะเปลี่ยนโอเวนลอยไหมฮะอาพี่จะได้บ่าวฉันเอาแค่ไหนมาไม่ได้สิเลยกูจะเปลี่ยนฉันรู้ต้องยาวตัวอาจารย์ไอ้เสียไปไปดูโลกจามาเลยรู้ไหมเนี่ยถ้าส่วนที่ดูโลกเปล่าจะน้อยยิ่งส่งแต่ไม่น้ำมาเว้ยกูมองเห็นแต่ละแก่พอหอบปีละรูปเปลี่ยนเลยยากูมองเห็นอะไรตัวบอดูบารีเมื่อมาว่าเราเปลี่ยนนี่ไปสักงานรุ่นเนี่ยตะขาพูดมีดูมาเมื่อเวลาแก่รูปเปลี่ยนเลยค่ะเมื่อมองอะไรที่เราแทบไม่ได้ยินจังแต่แค่มาพี่เดียจังเปลี่ยนบารีที่รู้เนี่ยจะน้อยรู้ต้องยาวสั้นไปเราสิเดียมีงูแค่อยากแค่เสตัวแต่ละแก่ยาบารีที่เรามีงูกูมองเห็นคงชาเกล่าเราอันนั้นเป็นสิ่งที่คุ้มเว็บเช่นบารีฉันเอาก็อพยพปัตมาอุจงยอดเดือดผิวโลในนี้เราทิ้งแล้วจะผิวลาบารีโอเควิมยามวยมยาในตัวเองเปลือมีผิวโลยามเอสุราหูเส้นสามมิจฉาชีติบ่าววันนั้นเราเลี้ยงบัวมาเส้นที่เป็นกูมองเห็นแค่หัวจีเนมีบารีแค่ที่แค่เราเชื่อในวิตูเบียร์เรามวยสุราเลยแต่เขามาไม่ตัวยาบ่าวตู้เย็นกระเทนเนี่ยไอเนี่ยอุทัยที่เขาบ่าวหาเลยงาบีเราไปกว่าบารีอดเวทข้ามาจีโอเล่ไปเมียไปท่าเซฟเชบารีที่นั่นเราจะน้อยเราการีกูมองหาไลวิตาลาบารีตู้กูไรเล่เชนิลจีนีบารีฉันว่าเขาเนี่ยเปล่าเลยมาน้าเอาตัวกลาบีต้องจะลงอบอยเอาเด็กค่ะฉันว่าเก้กูมองหาพามวยมาไม่ใช่เปล่าอย่าเขามีเทโนบาลูเปล่าหรอกกูมองหามีลงเงินอยู่ด้านเนี่ยตู้เอะข้างจีนีบารีแต่แค่ว่ากูจะเปลี่ยนจะน้อยมาเลยมาบุลูทับย่อรีฉันเอาเลยแค่เนี่ยเวมีกระเทียมเอาเนี่ยเนี่ยนั่นเปียจีเวเม่มวยเนี่ยดูราสโลพามาด้วยอย่าไปเช่นนี้ไปเมย์มองอารอแต่ลงมาเวมันเปียวเว่ฉันเอารู้จีอยู่ตั้งแต่ไล่บีโร่จีนี้ไปทีน่าแค่เนี่ยเขาเวมีแต่ขมาจีโอเพื่อนอาเอ็นชีไปเอาเท้าเส้นละกันไปเอาเท้าเจ้าดมากูมองเห็นตรียาลาบีขณะเราเนี่ยว่ากูทำยังยามาลีแค่ของจีอาฮอลูเปียวเร่ฉันเอาว่าเอ็มมาจีทบเอาที่เขาเพื่อนเจ้ามากูมองเห็นเบียวบีร์ตู้เย่เอ็มเน่ตู้เย่ยิมาเล่เอเดียแข่งหูตะขาเข้าไหลบารีอัตเหม่าลูดานโลโลจ้าไหลบีตะขาป่วยหลายเอ็งขาไม่มาจีตียาวปอลาบารีฮารีไม่มาจีเล่ตู้เย่ตาป่าวเองลูดองยาวกูจุยลูอันอันเดเน่มูยานเน่พามยาพี่ลูเล่ลูมีเอ็งขาพามามพี่บ่าวเอ็มเย่เอ็มเน่ยิมาเล่เลี้ยมยาเลี้ยงตัวตาลูบารูเบียวร์เฮ้ตาบ่าวเลี้ยมาเล่ลูเบียวมีเอ็งมองแต่เบี้ยเนี่ยมองไม่มองอ่ะเอ็งเป็นเนี่ยยาวเนี่ยเลยสูบีพ่อจีเล่ไม่ยอมติงงานมีดอกมีเนี่ยแล้วมีดอกมีอะไรบารีกูมองเห็นเลยตู้เย่ไม่ยอมมาดีเจเนี่ยเห็นเนี่ยสกัดที่ก่อนที่ก่อนเนี่ยพ่อเบี้ยว่ามันมาดีเพี้ยนบารีโอ้ฉันเอากูแต่เบี้ยหน่อยเองส่งท่าเฉพาะตัวตัวบีดอกเปล่าหรอวะโอ้ส่งเฉพาะตัวเปล่าอยู่เว้ยตัวว่าพ่อพี่ดอกมีด้วยเองที่ไล่ลายอะไรกระดิกกระตันเนี่ยพ่อจีอ่ะมีอะไรด่าเจ้ากูมองเห็นเลยบรรลุเปลี่ยนพยายามไม่มาตีเพี้ยนในบารีแกไม่ไม่เปลี่ยนไอ้เฉยไอ้ตัวน้อจนรู้อภัยลีตาอุ้มไหมกูมองเห็นอ่ะสังขารลีตามามาเนี่ยเปลี่ยนไรตัวมาพ่อจีเตยตัวบีตู้ใหญ่แค่ไหนเขาเลยเปลี่ยนไปไรบารีแกล่ะกูตัดเปลี่ยนจนรู้อภัยแค่ไหนตัวจีจ่ายอ๋องสูบีดอกูมองเห็นเสียอุสามีตะเขี่ยบารีจนรู้ตู้ใหญ่เอาการนี่ไล่เขี่ยบารีอุโมดีเอตีแต่แข่งอ่ะรอไปทำเงี้ยเพี้ยบารีอาการเรื่องจีซีฮะมันเบาเลยได้เบามาแล้วบีดอช่างจีได้เลยค่ะแต่ตาจีตะลงชีวีกองเงินประมาณมีตัวมีเดียวเปล่าจีเอเนียวจุยอาบารีฉันว่ามีเงินกูมองหาอุปยาเลยค่ะกูมองหาเลยอันตื่นเช่นเดียดูฉันรู้ไปเลยลาบีฉันว่ามีน้องว่ารออะไรมีตัวมีอะไรเอเนียมหูฟูรูปยาเลยมีสิบยี่สิบนาบยี่สิบยี่สิบไม่ยอมในเนี่ยหันไปมีเพื่อนในบารีฉันว่าถ้าเขาเพื่อนบีดอเว้นมือตัวใจมีเนี่ยค่ะมาเว้นมาเนี่ยตัวไม่งั้นเลยเดียวเพื่อเดียดว่าเว้นมือตัวมาเข้ามาหูสูบีดอเมย์มาวันทำยาบารีแต่เทมาเอ็นเดียมีตัวมียาดอโน้มลาบ่าวเก้มูเล่เลี้ยงอันนี้บีฉันรู้เช่นนี้ดีอย่างลูกทำบีดอเศร้าในใจเราบอกพี่ฮารุฉันเอาเปลี่ยนไรบารีที่รู้เนี่ยเว้ยมันแค่เอาชาลาบีเอ็นทำยาอารมณ์โน้ลาบีพี่ลูกกูมองหางาดูเพียตีแต่ข้างตัวฉันเอาเปลี่ยนเองค่ะอารมณ์อบอุ่นเท่าตลาดกิจบารีถ้าข้ารู้
ပိတ်မြဲပိတ်ထားစေပါပဲကျွန်တော်တို့အထဲကိုထပ်ပြီးတော့ချောင်းကြီးတဲ့အခါအဲ့တဲ့မင်းကလေးကတွေးခဲ့တဲ့နေရာမှာပက်လက်ကြီးအိမ်နေစေဖြစ်ပါတယ်ကိုမောင်ဟန်တကားကိုတုံးဖွင့်ပြီးတော့ဝင်းမိုးပဲရှိတော်တယ်လို့ကျွန်တော်ကပြောတဲ့အခါကိုမောင်ဟန်ထောက်ခံပါတယ်ကျွန်တော်နဲ့ကိုမင်းမောင်တို့တကားကိုဆဲချက်မြတိုက်ပြီးတော့တုံးဖွင့်မယ်လေတကားကပွင့်မလာရပြင်အထဲမှာအိမ်နေတဲ့မင်းကလေးမှလည်
ကျွန်တော်ကတယောက်တည်းသွားရပါတယ်အထဲကိုဝင်ခဲ့တော့ကိုမျက်စိတော်ကိုမယုံနိုင်အောင်ဖြစ်ခဲ့ရပါတယ်ကျွန်တော်ရဲ့ဆေးရမင်းကလေးကကျွန်တော်နဲ့မော်တော်ပေါ်မှာတွေ့ခဲ့တဲ့မင်းကလေးပဲဖြစ်နေပါတယ်သူပေမဲ့စိတ်မကောင်းစရာကကျွန်တော်တို့အားလုံးကြည့်နေရတဲ့မင်းကလေးရဲ့မျက်နှာဟာမျက်ဖြူလန်နေပါပြီကိုမောင်ဟန်အမေနဲ့ညီမလေးတို့ကတော့မကြည့်ရဲကြတော့ပါဘူးမင်းကလေးရဲ့ကိုမောင်သူ့
ก็ไม่ใช่ว่าเราจะไปเอาเงินมาเลี้ยงลูกเลี้ยงหลานเราเองแต่เราอยากจะจีบเขาอีกรอบซึ่งจริงๆจะมาไปทั้งทั้งลูกเพียงเพียงเลยบ่ายจันโอมาก็เอาเงินกูอีสิ่งเป็นนิดเดียวเพียงบีคุณลูกจะเกิดสามยามาหรอแต่ในตลาดกุญยามเอสุเร่เป็นกูตีเจ้ากุญยบุษงเพียงบีกุญยลูกกันเป็นเจ้าอุ้มยานเอ็ดูจันโอกูเรียนสาวยามไปเลยบ่ายจันโอรู้แล้วมีชาบีรออุ้มดีรู้เองอุปยานาชาบ่าย เอเดพี่ลูไล่บุหรี่ดูสโลจันโออุ้มยากูมองเห็นกูไม่มองหนูแบบเช่นบารีมาตาเด็กเขาจังเสียเขาอุ้มหูพี่เกย์ใจบารีอาดูบ้าเราไม่ชอบวิ่งเขาเอ็งอุปยานาเกย์จารอเอ็งมาอุ้มหูดีเดียวเปียยังในวิ่งเช่นบารีจันโอรู้เปียยังดาราคนเลยตัวเสวยสารเห็นแบบยาวเลยตัวนี้ตัวเอ็ดเป็นยังจะมูมันในวิ่งปลุกมีอุปยานายาเรศเรื่องเจ้าของดาเปียยานีบารีจันโอรู้เรื่องวิ่งก็รออาเมงก็ลาลูไปแต่ไม่ทาราไม่ดีบ้าว สกัดจะลงมาเปลี่ยนนี่บารีฉันรู้กันเลยตัวเราเปลี่ยนเสียไม่ใช่ดีมั้งลูกกูเรียนสาบโยโย่ท้องสามสิบบ่าวทีนั้นกูมองเห็นนกสบีอันตาลีเปลี่ยนเกจาบารีฉันรู้มาอาข้าไม่อาดูบ้าปูเจียนเปลี่ยนอุ้มยาวที่ลูกกุญยเรียกตัวสังอาบีท่าสามบีรอกูดูแลยาวาดีเลยทีตัวเราฉันรู้เอจาละก้าอุ้มยาวเอจีจูเดินเชื่อมเชื่อบารีฉันรู้ก้าเอจายาวเสียสติชาตุเดียวพี่ลูก ฉันเอาดูแลยาเรื่องเรามาอ่ะเพื่อจะเอาไปเป่าในเลสุราหัวเราะเส้นสายลูกไม่ยันในยามพี่ในบารีที่ยาหูฉันเอาดูเรื่องเส้นสายมือมือชีเก็บไปไหมฉันเอาว่าเราเส้นสายเก็บไปที่ยามาฉันเอาดูเราะแต่วันที่คู่ตัวเราเรื่องลูกส่วนในบารีฉันเอาอย่างมันเดินมาจากมือกูไม่มาอุปยามอุปยามเช่นไปยามไปเอี่ยวันนี้ที่นี่เก็บไปแต่พี่พี่เนี่ยยามนั่นละบารีมีอยู่ลงว่ามาพูดไม่ทับีก็เลยทิ้งมาที่เอาเทสทิ้งอ่ะจะส่งที่เอาส่งในบารี ที่กันนี่ตีเจนารีตียาเมสโซเรตุยกาฉันเอาเอเจนเนมาเปลี่ยนในบารีตัวเองบอกจะมูจากเร่ฉันเอาอุณหภูมิพันสิบเปอร์เซ็นต์ดูเรกูเจสุตินในบารีฉันเองอ่ะรอฉันเอาตัวทำมูชิเจนคูบาเวฮอบีเอ็งบอกทำมาเลี้ยงดูกามีอะไรแต่เอ็มมีอะไรยาบารีมีอะไรต่างก็เต้เต้กวยกวยมีอะไรมีเงินคูบเชบีเลี้ยงอ่ะไม่เอ็งเอเลี้ยงเพื่อเดียวปัทมาโมโมลิมามาจะมีเลี้ยงไทยลาบารี อะไรเลี้ยงอ่ะอุโมงค์ที่ติดตั้งแค่ในมาเชื่อบารีฉันเอาเลยลูกคนนั้นตัวจริงเนี่ยใส่ด้วยแต่พ่อพ่อเชื่อลาบารีถ้าไม่ตัวจริงเนี่ยใส่กูรอจะขนาดด้วยมาเป็นมิวตีท่าลายยาบารีนี่เลยกินงอ่ะอุโมงค์ที่เล่าท่าเรียบเชื่อกะมีเราเนี่ยเชื่อมิวซาเป็นเชื่อบารีที่เชื่อมิวตูป้าเจ้าอันนั้นมาท่ายาเลยสุรากะจะเอาคู่ชีมาลงตีชาบารีฉันเอารู้กะตูป้าลาเรียบเชื่อกูเสวยสามาสุรุไม่ยิ่งมีเอาสกามาเปลี่ยนเจ้าแม่พี่แ
ယ်လို့ထင်ရတယ်မျက်လုံးစူးစိုက်ပြီးတော့ကြည့်တဲ့အခါလက်ဆွဲမိရင်ကအောက်ထပ်အပေါက်ဝါမှဖြစ်နေပြီးမိရင်ကိုဆွဲလာတဲ့သူကတော့မသေးကွဲပဲဖြစ်နေပါလေကျွန်တော်ကစိတ်ရှည်သူတယောက်မဟုတ်ပါဘူးဒီကနေ့မှအခုလိုစိတ်ရှည်နေခြင်းကိုလည်းအာသစ်စရာတစ်ခုလိုဖြစ်နေပါလေသင်မောမိရင်ကတရွေ့ရွေ့နဲ့ဇီးပင်ကန်နာကိုရောက်လာပါလေကျွန်တော်မှတော့ကျသိမွင့်ချင်းများထားသွားတာကိုသတိထားမိရင်ကနေတဖြည်းဖြည်းနဲ့လန့်လို့လာပါလေမိအိမ်ကိုဆွဲလာတဲ့သူကလည်းကျွန်တော်ကြည့်နေတဲ့နေရာနဲ့နှီးတထက်နေလာပြီမိအိမ်ဆွဲထားတဲ့လက်အပြင်သူ့ရဲ့တခြားလက်တစ်ဖက်မှာတော့အလေးပင်တစ်ခုဆွဲထားပါလေဟုတ်ပြီပချုပ်ပဲဖြစ်ရမယ်လို့ကျွန်တော်ရဲ့နှုတ်ကထွက်သွားပါလေသူ့ဝိမေကိုမောင်ဟန်လားဦးမူတီလားဒါမှမဟုတ်သူ့ရဲ့တပည့်လားဆိုတာကိုတော့
ကျွန်တော်အသေးချာမသိသေးပါဘူးလမ်းပေါ်ကိုရောက်တဲ့အခါမိငါနည်းနည်းလေးမှိန်သွားပါတယ်အဲ့ဒီလူကရွာတဲ့ဘက်ကိုရှောက်သွားခြင်းမဟုတ်ပဲရွာပြင်ဘက်ကိုရှောက်သွားတာကထူးခြားတယ်လို့ကျွန်တော်ထင်ပြီးသူ့ရဲ့အနောက်ကနေလက်ကြည့်ဖို့အတွက်ဆုံးဖြတ်လိုက်ပါတယ်ရှေ့ရအလင်းရောင်နဲ့ကျွန်တော်ကအတောင်20အခွာမှရှိနေပါတယ်ရှေ့ရလူရှောက်နေတဲ့လမ်းဟာတဖြည်းဖြည်းနဲ့ဘုံကြီးကျောင်းသားကိုရောက်လာပါတယ်ဘုံကြီးကျောင်းသားရောက်မှကျွန်တော်တစ်ချက်ရက်လိုက်ပြီးရှေ့ရလူကိုအကဲခတ်ကြည့်တော့မီးရိမ်တဲ့လူကဘုံကြီးကျောင်းကိုကြော်ပြီးတော့ဆက်သွားပြန်ပါတယ်ဘုံကြီးကျောင်းရဲ့အလုံးမှာတော့သင်္ချိုင်းခုံးပဲရှိပါတော့တယ်လူမရှိတဲ့ကွင်းပြင်ကိုသွားနေတဲ့သူကသင်္ချိုင်းခုံးကိုသွားနေခြင်းပဲဖြစ်ပါတယ်ကျွန်တော်ရဲ့မတင်ကားမှုတွေပူပူပြီးတော့တိုးလာတာကြောင့်အနောက်ကနေမတိမတာလိုက်ခဲ့ပါတယ်သူ့ရဲ့မီးရိမ်အလင်းရောင်နဲ့သာလိုက်လာခဲ့ရပါပဲပဝင်းကျင်ရောမြင်ရတာမဟုတ်ပါဘူးနီးတထက်နီးလာတဲ့အခါရှေ့ရလူကတော့ဥမှုဒီကိုယ်တိုင်ဖြစ်ကြောင်းပဲသိလိုက်ရပါတယ်သူ့ရဲ့ပခုံးမှလွှဲထားတာကတော့ပချုပ်ပဲဖြစ်ပါလေ။နေခင်းတော့ကမှကျွန်တော်တို့မြုပ်ခဲ့တဲ့မြေပုံသားမှာသူ့ရက်လိုက်ပြီးမီးရင်ကိုမြေမှာချကာသူ့လွှဲထားတဲ့ပချုပ်ကိုမီးရင်ဘေးနာချလိုက်တာကိုအတိုင်းသားမြင်နေရပါလေ။ဦးမူတီကပဝင်းကျင်ကိုတပတ်လှည့်ကြည့်တာကြောင့်ကျွန်တော်လည်းအနီးနားအုတ်ကူကိုအကာအကွယ်ယူထားလိုက်ပါလေ။ပဝင်းကျင်ကိုစိတ်ချရပြီလို့အထင်နဲ့မီးရင်ကိုမြှောက်လျက်ပချုပ်ကိုဖွင့်နေရဟုအတိုင်းသားတွေ့နေရပါလေ။ပချုပ်ရဲ့အံကတော့ကတော့ပုံဝါနီးနဲ့ရက်ထားတဲ့ရှေရှေမြော့မြော့အရာလေးကိုသူအရင်ထုတ်လိုက်ပါလေ။ဦးမူတီလည်းပချုပ်ကိုစောင်းလိုက်တဲ့အခါကျွန်တော်မှကိုပစက်ကိုမနှဲပြန်ပြီးတော့ပြတ်ယူရပါလေ။ပချုပ်ထဲကနေပြီးမွေများထွက်လာပါလေ။မွေများကတော့တကယ်ကိုအစိတ်ရှိတဲ့မွေစိုးများပဲဖြစ်ပါလေ။မွေများကဦးမူတီကိုလှဲ့လို့တော့မကြည့်ပဲကျွန်တော်တို့ဖို့ထားခဲ့တဲ့မြေပုံစီကိုသွားနေပါလေ။မြေပုံကချက်စာခဲတို့ကအနှင်းငယ်ဟားတဲ့နေရာလို့ရှိတာကြောင့်အချိုချိုဝင်ရောက်သွားပြီဦးမူတီကမွေတွေတော့မကြည့်ပဲမှန်အိမ်ရဲ့အလင်းရောင်နဲ့ပဝင်းကျင်ုံသာကြည့်နေပါလေဒီနောက်တော့ဦးမူတီလည်းသူ့ရဲ့အလုပ်သူပြီးပြီလို့ယုံကြည်စိတ်ချစွာနဲ့ပချုပ်ကိုပြန်ပြီးတော့ထမ်းလာပါလေကျွန်တော်ကတော့ဒီအကြောင်းအရာတွေကိုနားမလည်နိုင်အောင်ဖြစ်နေပါလေဦးမူတီပြန်တဲ့နောက်ကိုအနောက်ကနေလိုက်ပြီးတော့ပြန်လာခဲ့ပါလေအိမ်ကိုပြန်ရောက်ခဲ့ပြီမဲ့လေကိုမောင်ဟန်တွေ့တဲ့မွေတွေအကြောင်းဦးမူတီတို့ရဲ့အိမ်ကိုလာတဲ့အဲ့တဲ့မင်းကလေးတည်ဆုံးရတဲ့အကြောင်းဦးမူတီကမွေတွေကိုလာပြီးတော့လွှတ်ရတဲ့အကြောင်းစားတဲ့အကြောင်းများကိုစဉ်းစားရင်းနဲ့အိပ်ပျော်သွားခဲ့ရပါတယ်ကိုတပြင်းရေကိုတပြင်းကိုတပြင်းရှိတာဆိုတဲ့အပြင်းအထန်ကြောင့်ကျွန်တော်အိပ်ရာကနေခမန်းကဒန်းထလာခဲ့ပါတယ်အပြင်မှာတော့နေအတော်လေးမြင့်နေပါပြီကိုတပြင်းရေလောက်ပါအောင်ဗျာကဲပါအောင်ဆိုတဲ့ငယ်တန်ပါကြီးနဲ့ပြောနေတဲ့ကိုမောင်ဟန်ကိုချင်းဆက်နေတဲ့မျိုးလုံးများပို့ပြီးတော့ကြည့်လိုက်မိပါ रे ကိုမောင်ဟန်ဘာဖြစ်ပြန်ပြီလဲဗျာလို့မေးတဲ့အခါအဖေဆုံးသွားပြီလို့ပြောတယ်ဗျာဘလို့များဖြစ်ရတာလဲကိုမောင်ဟန်ရဲ့လို့မေးတော့မသိပါဘူးကိုတပြင်းရဲ့တိုင်ရင်သားလုံးနိုးနေပြီးတော့သမင်းကြော်စားမဲ့ချိန်ထိအဖေမနိုးသေးလို့သွားနှုတ်တာတကူလုံးပြာနှမ်းပြီးတော့အသက်မရှိတော့ပါဘူးကိုမောင်ဟန်လည်းယောက်ျားကြီးတမင်ငိုပြီးတော့ပြောနေပါ रे ကျွန်တော်လည်းဘာလို့ရမှမသိတော့တာနဲ့ကိုတပြင်းမဲ့ဒီနားမှာရှိလို့ကိုတပြင်းစီကိုလာခဲ့တာပါလို့ပြောတယ်။ကျွန်တော်လည်းကမန်းကဒန်းမျက်နှာသိပြီးတော့ကိုမောင်ဟန်ရဲ့အနောက်ကိုလိုက်ခဲ့ပါရီ။ဦးမူတီတို့ရဲ့အိမ်ကိုရောက်တဲ့အခါတိုင်သားလုံးငိုထားတဲ့မျက်နှာတွေနဲ့ကျွန်တော်ကိုကြည့်နေကြပါရီ။ကျွန်တော်နဲ့ကိုမောင်ဟန်တို့အပေါ်ကိုတက်ပြီးဦးမူတီရဲ့အခန်းဝင်ကြည့်တဲ့အခါတကောလုံးပြာနှမ်းနေရအောင်တွေ့ရပါရီ။ဒါအစိတ်ရှိတဲ့ပိုးကောင်ကြိုက်တာပဲဖြစ်မယ်လို့ပြောတော့ကိုမောင်ဟန်ကမွေကောမဖြစ်နိုင်ဘူးလားလို့မေးလာပါရီ။ကိုမဟန်ပြောတော့မှကျွန်တော်တတိယသွားပါလေ။ညာတော့ကဥမှုတီးတယောက်မွေတွေကိုလှုပ်ပေးရင်းနဲ့မွေကြိုက်ခံရတာလည်းဖြစ်နိုင်ပါလေ။အိမ်အထိအသက်ရှင်ခဲ့ပြီးအိမ်ရောက်တော့မှသေဆုံးရခြင်းလားဆိုကကျွန်တော်တန်တရားတွေကြောင့်ဥမှုတီးရဲ့တစ်တာကြီးနာကိုသွားပြီးတော့ကြည့်မိပါလေ။တစ်တာအနေငယ်ဟနေရလွယ်လို့တခန်းလုံးဘာမှမထူးခြားပါဘူး။ကျွန်တော်ကိုယ်တိုင်စိတ်အိုက်နေတဲ့အချိန်မှာကိုမင်းမောင်ရောက်လာလို့အတုပောက်စီစဉ်ရပါလေ။ဒီအကြောင်းနဲ့ဆက်လင်းပြီးတော့ကျွန်တော်ကိုယ်တိုင်ဘာမှမသိရပါပေမဲ့လေဥမှုတီဆုံးပြီးတော့တလခက်ကြတဲ့နေ့မှာဥမှုတီရဲ့တပည့်ဖြစ်သူသူ့ရဲ့ရွာကိုအလဲပြန်ရအောင်မယ်ဆိုပြီးတော့ပြန်သွားပါလေကျွန်တော်နဲ့မင်းမောင်တို့နေဆာဒူဝါတို့လုံနေရတာကြောင့်ဥမှုတီတို့ရဲ့အိမ်အားကြောင့်မေးလျော့နေခဲ့ပါလေအဲဒီနေ့ကဥမှုတီတို့ရဲ့အိမ်ကိုနွားနို့ပို့နေတဲ့ကလေးကရွာလန်းအတိုင်းပြေးဝင်လာပြီးကျွန်တော်တို့ရဲ့အိမ်ရှိအရောက်မှာအိမ်ထဲကိုဝင်လာပါလေကိုတပြင်းဟိုအိမ်ကြီးမှာလူတွေဆိုပြီးတော့စကားထင်ကုန်နေလို့စူးစမ်းပြီးတော့နားထောင်ရပါလေ။လူတွေဘာဖြစ်လဲကွာငါ့ကိုပြောစမ်းပါလို့မေးတော့
နေတဲ့ကိုသက်ပြင်းနဲ့ဟေးဒုက္ခပါပဲကွာမင်းမောင်ကြီးကြားတယ်မဟုတ်လားလို့ပြီးတော့မင်းမောင်လည်းခေါင်းကြိတ်ပြပါရီဒီနောက်တော့ကျွန်တော်နဲ့မင်းမောင်တို့အင်ကြီးစီကိုလိုက်သွားရပါရီထူးဆန်းစွာပဲကိုမဟန်တယောက်ဧကန်ကလထိုင်ပေါ်မှာဇက်ကျိုးလိုနေပါရီသူ့ရဲ့တကူလုံးလည်းပြာနှမ်းလိုနေပါရီကိုမောင်ဟန်အမေနဲ့ညီမတို့လည်းအပေါ်ထက်အတက်အစစ်မှာတုံးလုံးလဲပြီးတော့ကိုမောင်ဟန်အတိုင်းပဲတကူလုံးပြာနှမ်းနေကြပါရီတမိသားစုလုံးရဲ့ဖြစ်ပျက်ကတော့စိတ်မကောင်းစရာပါပဲကျွန်တော်ရဲ့အိမ်ကိုအချိန်မတော်တကားလာခောက်သူတယောက်မှမရှိလို့အဲ့ရတဲ့မှနေချက်သိမ်းမွေးညင်းထသွားပါရီမင်းမောင်ကအတွင်ခန်းထဲမှာအဲ့နေရာမို့လို့ကျွန်တော်အရင်ဆုံးကြားလိုက်ရပါရီတထောက်ထောက်နဲ့တကားခောက်တန်ထပ်မှန်ပြီးတော့ထွက်လာလို့ကျွန်တော်ကြောက်ကြောက်နဲ့အင်းရှိတကားဝါကိုထွက်လာခဲ့ပါရီအပြင်မှအလင်းရောင်လိုလိုထယံချားမှတိုးဝင်နေလို့လူတယောက်ပဲဖြစ်နိုင်တယ်လို့မှတ်ပြီးတကားကိုဖွင့်ပေးလိုက်မိပါရီအချိန်မတော်တကားကိုလာဖွင့်ခိုင်းသူမှာဦးမူဒီရဲ့တပည့်ဖြစ်သူစာမိဖြစ်နေပါရီရှာတက်လင်းနဲ့ကျွန်တော်ကိုဖြူဖွေးတဲ့သွားများပေါ်အောင်ပြုံးပြပေမဲ့စာမိရဲ့မျက်နှာများကိုကြည့်ပြီးမှင်သက်နေမိပါရီကျွန်တော်ဥပုပ်ထွက်ပြီးတော့ပြန်လာတာကိုဆရာမူဒီရဲ့အိမ်မှာကျွန်တော်တက်တာတလုံးချက်လို့လာယူတာပါအကိုလိုက်ခဲ့ပြီပါတခြားပစ္စည်းဘာမှမယူပါဘူးလို့အတင်းခေါ်လို့ကျွန်တော်လိုက်ခဲ့ရပါတယ်အဖော်အဖြစ်မင်းမောင်မနှိုးခဲ့မိစဉ်ကိုတော့ဦးမူတီရဲ့အိမ်ကိုရောက်တော့မှနောင်တရမိပါတယ်အကိုဒီကနေဆောင်တော့ကျွန်တော်တက်တာကိုတွားယူအောင်မယ်လို့ပြောပြီးစာမီကကျွန်တော်မီးရင်လေးနဲ့အိမ်ရှိမှထားပြီးတော့အပေါ်ထောက်တက်သွားပါတယ်ဒီအိမ်ကြီးမှာဘသူတယောက်မှမရှိတော့တာမို့လို့အခန်းတိုင်းကိုတကားတွေအသေးပိတ်ထားခဲ့ဒီမှာကျွန်တော်ကိုယ်တိုင်ပဲဖြစ်ပါတယ်စာမီပြန်ဆင်းမလာတာနိုင်ဝတ်ခန့်ရှိလို့ကျွန်တော်အပေါ်ထောက်တက်ပြီးတော့လိုက်ခဲ့ပါရီကိုမောင်ဟန်ရဲ့အခန်းကအသေးပိတ်ထားပြီးဦးမူဒီရဲ့ဒီတန်အခန်းမှာလည်းအသေးပိတ်ထားတာကကျွန်တော်ဖြစ်ပါရီအခုဒီအခန်းပွင့်နေရမို့လို့စာမီဒီအခန်းထဲဝင်ပြီးတက်တာဝင်ယူတာဖြစ်နိုင်တယ်လို့တွေးမိရင်မီးအိမ်ရဲ့အလင်းရောင်နဲ့တခန်းလုံးကိုရှာကြည့်ပေမဲ့လည်းစာမီကိုတော့မတွေ့ရပါဘူးဒီတော့မှကျွန်တော်လည်းချက်သိမ်းမွေးခြင်းများဖြန်းခနဲထားသွားပါရီတခန်းလုံးမှာဒီတက်တာတစ်လုံးပဲရှိတာကိုကျွန်တော်သိပါရီကြောင်တကောင်ရဲ့မျက်နှာလိုမျိုးအယောင်တောက်တောက်ကတိတ္တနာထွက်လာလို့လှမ်းကြည့်လိုက်တဲ့အခါတိတ္တအဖုံအနှဲငယ်ဟနေရလွယ်ပြီးတခြားဘာမှမရှိပါဘူးစာမီကိုသာကျွန်တော်ချိန်ဆမိပါတယ်အပေါ်ကိုတက်ပြီးတော့ဒီခန်းတစ်ခန်းမဲ့ဖွင့်ထားခြင်းကသေချာရသားနဲ့အခုမတွေ့ရခြင်းမှာကျွန်တော်ကိုနောက်ချင်လို့တိတ္တတွေဝင်ပုန်းနေခြင်းပဲလို့ထင်ပြီးတော့မိရင်ကိုတစ်ဖက်ကကင်နာရင်နဲ့တိတ္တကိုခဲရခဲစေဖွင့်လိုက်တော့အမလီကဲကြပါအောင်လို့ဩလိုက်မိပါတယ်တိတ္တကိုပြန်မပိတ်မိပဲအာသစ်စွာကြည်နေရင်မှနေလက်ထဲရမီးရင်လွတ်ကျသွားပါလေမျက်လုံးများအနီးရောက်မီးတောက်နေတဲ့အထူးတစ်တာထဲမှာမီးလောင်နေပြီမို့လို့ကျွန်တော်ရဲ့မသိစိတ်ကကြောက်အားလန်အားနဲ့အိမ်ချံပြင်ကိုရအောင်ပြေးလာခဲ့မိပါလေလက်ကြည့်မိတဲ့အခါဦးမူဒီရဲ့တီးတန့်ခန်းတွေမှာမီးတောက်ကြီးဖြစ်နေပြီဒီမီးတောက်ကိုတွေ့ရလို့ရွာထဲမှာလူတွေလာရင်ကျွန်တော်ကိုတွေ့လို့မဖြစ်မှန်းသတိထားမိပြီအိမ်ုံတကြိုးတည်းပြေးလာခဲ့ပါလေအိမ်ုံရောက်လို့မင်းမောင်နိုးမနိုးကြည့်တဲ့အခါမနိုးပဲအိတ်ကောင်းနေစေပါပဲဒီအချိန်မှာဦးမူတီရဲ့အင်ကြီးကတော့မီးတောက်မီလီယံတို့ဝါမျိုးနေခြင်းခံရပါတယ်ရွာထဲကလူအချို့ဝိုင်းပြီးတော့မီးငိမ့်ပေးကြပြီမဲ့လည်းအင်ကြီးကိုဆွဲနေတဲ့မီးတောက်ကအနိုင်ယူသွားခဲ့ပြီဖြစ်ပါတယ်အသက်များစုညံလာလို့မင်းမောင်နိုးလာပြီးဝရန်တာမှာမီးတောက်တွေကြည့်နေတဲ့ကျွန်တော်ရဲ့ဘက်ကိုလှဲကဟေးတပြင်းမီးငိမ့်ဖို့အတွက်မသွားဘူးလားလို့မေးပါတယ်မင်းမောင်ကရှိပုံတပုံးကိုယူပြီးတော့အင်းပြေးသွားတာကိုကျွန်တော်တွေ့ရပါမိလေကျွန်တော်ကတော့မတက်ရက်လျက်မီးတောက်များဟူသားကြည့်နေခဲ့ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာအခုလိုမျိုးအားပေးနှောင့်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်နေ့ဒီမှာလည်းဇာတ်လမ်းကောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နှိပ်ပြီးစောင့်မျှော်အားပေးနှောင့်ကြပါအောင်လို့ပြောချင်ရင်လည်းနှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ